အားလုံးမင်္ဂလာပါခင်ဗျာ Common Ground မိဘစကားအစီအစဉ်ကကြိုဆိုပါတယ် Online Internet ဤပညာထွန်းကားလာတဲ့ခေတ်မှာစီးပွားရေးလုပ်ငန်းတွေအလင်းမြန်ဖွံ့ဖြိုးတိုးတက်ရေးနဲ့ဝန်ဆောင်မှုလုပ်ငန်းတွေချုံ့မွေ့စေရေးအတွက်အထောက်ပံ့ပေးရတဲ့ဤပညာကတော့သတင်းအချက်အလက်နဲ့ဆက်သွယ်ရေးဤပညာ Information and Communication Technology ဖြစ်ပါတယ်မြန်မာနိုင်ငံမှာသတင်းအချက်အလက်နဲ့ဆက်သွယ်ရေးဤပညာ Information Technology ကိုဦးဖျားဖျားဝန်ဆောင်မှုပေးတဲ့ကုမ္ပဏီကတော့MIT company ဖြစ်ပါတယ်အခုတစ်ပတ် Common Ground Mapes စကားစီစဉ်မှာ MIT company တည်ထောင်သူလည်းဖြစ် CEO လည်းဖြစ်တဲ့ဒေါက်တာထွန်းတူရသက်နဲ့ကျွန်တော်စကားပြောမှာဖြစ်ပါတယ်အခုပထမဆုံးတော့ဒေါက်တာထွန်းတူရသက်ရဲ့ပုံရိပ်ကွာလေးကိုစူးစမ်းကြအောင်ပါလားကျွန်တော်မွေးဖွားတဲ့စားတယောက်ရန်ကုန်ဖြစ်ပါတယ်ကျွန်တော်မိဘတွေကတော့တဝယ်ဒီတွယ်သားတွေဖြစ်ပါတယ်PDC ပညာရေးတက္ကသိုလ်လေ့ကျင့်ရေးကျောင်းမှာသူငယ်တန်းကနေပြီးတော့ဆယ်တန်းထိကျောင်းတက်ပါတယ်ဆယ်တန်းပြီးတော့ကျွန်တော်စေကျောင်းမှာပထမနှစ်မှာကျွန်တော်ကျောင်းတက်နေတော့ဒီအေးခင်းနေဖြစ်တဲ့ 1988 ပါဒီမှာကျွန်တော်တနည်းနည်းလောက်စောင့်ပြီးတော့အသက်68လောက်မှာကျွန်တော်ဒီဖိပောက်ကိုဖြတ်သွားပါတယ်ဖိပောက်ရောစင်ကာပူနဲ့ဩစတြေးလျသွားပြီးတော့ဝေရောအอสတြေးလျနိုင်ငံရဲ့ဝေရရှိခဲ့ပါတယ်ပထမအဆုံး bachelor degree ပေါ့ဝေရပြီးတော့အလုပ်လုပ်နေရင်းနဲ့ကိုယ့်ရဲ့နိုင်ငံကိုပြန်လာရင်းနဲ့ကျွန်တော်ဒီမှာဘလုတ်ချင်တဲ့အလုပ်တွေကိုကျွန်တော်တွေ့တဲ့အခါမှာကျွန်တော်ဟိုဘက်ကအလုပ်ထွက်ပြီးတော့ဒီမှာစပြီးတော့ MIT ဆွဲလုပ်ငန်းကိုထူထောင်ခဲ့ပါတယ်ကျွန်တော်ဒါပညာရေးကိုလည်းလိုက်စားကျွန်တော်ဒီမှာအဲဒီမှာဒီ MBA program စတဲ့အခါမှာကျွန်တော်ဒီ program ကိုတက်ဖြစ်သွားတယ်ကျောင်းပြီးတော့လည်းကျောင်းမှဆရာဖြစ်ပြန်သင်ပေးတယ်။ဟိုဒါပညာရေးဘက်ကတချမ်းပေါ့။ဟိုဘက်ကလည်းကျွန်တော်အလုပ်ကဒီ IT လုပ်ဆိုတော့ဒါဒီနိုင်ငံကဖြည်းဖြည်းထုတ်ပြလာတဲ့အခါမှာလုပ်ကြည့်တယ်ကျွန်တော်တို့အောင်မြင်လာကြပါတယ်။နောက်တိုင်းကျတော့မြန်မာပြည်တွေမကောက်ဘူးပေါ့။ FIPA ဒီ software market တွေကိုကျွန်တော်ထုတ်ဖောက်ချင်တဲ့အခါမှာကျွန်တော်ပြန်ပြီးတော့စင်ကာပူမှာရုံးထိုင်ဖြစ်ပါတယ်။စင်ကာပူရုံးထိုင်ရင်လည်းကျွန်တော်ရဲ့ဒီပညာရေးဖြစ်တဲ့မဟာနဲ့ပါရကူဘဲကိုလည်းကျွန်တော်စင်ကာပူရဲ့ NTU မှာကျွန်တော်ကျောင်းပြီးခဲ့ပါတယ်။ဒီကောင်ကို2010လောက်မှာဒီ Knowledge Software Export ဘိုင်းတစ်ခုကိုမဟုတ်ပဲနဲ့ GV Market ကိုပါကျွန်တော်တို့ကစပြီးတော့ပြန်လည်ပြီးတော့ကျွန်တော်တို့ဝင်လာခဲ့ပါတယ်။ဒါတော့ကျွန်တော်ရဲ့ဘဝပညာရေးနဲ့လှုပ်ချတဲ့ပုံစံလေးဖြစ်ပါတယ်။ဟုတ်ကဲ့ခုနဒေါက်တာထွန်းတူရတဲ့ပြောပြတာမှလေကျွန်တော်မှတ်မိလိုက်တာကနော်ဒီဈေးတက်ကတူပထမနှစ်မှာနော်ကျောင်းသားတွေဥဆောင်တဲ့ဒီမိုကရေစီလှုပ်ရှားမှုအရေးတော်ဝင်ဖြစ်တဲ့ကျောင်းနဲ့ပိတ်တယ်ဆိုတော့အဲ့ဒီအချိန်ကကျောင်းသားလူငယ်တော်တော်များများဒီဒီမိုကရေစီအရေးတော်ဝင်မှာပါဝင်လှုပ်ရှားကြရလေဒေါက်တာထွန်းတူရတဲ့ရောပါဝင်ခဲ့သေးလားပါဝင်ခဲ့ကြပါတယ်အဲ့တော့ကျွန်တော်မှတ်မိသေးတယ် first year ပေါ့နော်ကျွန်တော်တို့ကဒီပေါ့ဒီ judy code မဝေ့ရသေးဘူးပေါ့နော်ခူရောသိနားလေလို့တော့မဟုတ်ပေမဲ့အကူကြီးတွေအမကြီးတွေရှင်းပြတော့သဘောကျတဲ့အခါမှာကျွန်တော်တို့ကပါဝင်ပြီးတော့လုပ်ခဲ့တာပေါ့နော်အဲ့ဒီချိန်တုန်းကဆိုရင်ပေါ့နော်ဒီဈေးကြောင်သားတွေဆိုရင်လည်းပဲတကယ်ထိတ်တန်းကပါဝင်ခဲ့တာရှိရလေမမဝင်မဟုတ်ဘူးတော့ပြသက်ခံရတဲ့ချိန်မှာတော့ဈေးကြောင်သားနှစ်ယောက်နေတော့ဒဏ်ရနေမဝင်မဟုတ်သေဝါတဲ့အယုတ်ဆိုလို့ရှင်ကဘာကျော်တပ်ပုံဖြစ်သွားတယ်လေအဲ့ဒီချိန်တုန်းကဘာပါဝင်ခဲ့ရတဲ့ခံစားချက်ကိုနည်းနည်းပြန်ထပ်ပြီးတော့ဖြည့်စွက်ပြောပြလို့ရမလား။ Okay ကျွန်တော်တို့အဲ့တော့ငယ်ပါသေးတယ်18လောက်ပေါ့နော်။အဲ့တော့ဒီကျွန်တော်တို့ဆေးကျောင်းမှာကျတော့ declination နဲ့ဆိုတော့အကိုအမအကြီးတွေကျွန်တော်တို့ဒါပေါ့လေးလေးလေးစားကြတယ်။ကျွန်တော်တို့ပေါ့နော်ဒီသူတို့ရှင်းပြတဲ့ဟာနားထောင်တဲ့အခါမှာကျွန်တော်တို့ဟုတ်ပြီနိုင်ငံမှာပြောင်းလဲလို့ရတယ်။ကျွန်တော်ကျတော့စိတ်ထူရှားမိတယ်။ဒါပေမဲ့တနေ့နဲ့ပိုင်းပါဝင်ချင်းခဲ့တယ်ပေါ့နော်။ဒါပေမဲ့ကျွန်တော်ကသိမသိသေးဘူး။ကိုမင်းကိုနိုင်လို့လည်းကျွန်တော်တို့အကြာဘူးတယ်နားထောင်ဘူးတယ်သွားပြီးတော့အရင်လေးစားတဲ့သဘောကျတယ်ပေါ့နော်။အဲ့တော့ကျွန်တော်တငယ်ချင်းတချို့ကတော့ဒါကိုတာညွန့်ဦးတို့ပါတို့ဒါကျွန်တော်တို့စေချောင်းအောင်ပဲ same year ပေါ့နော်အခု view မှာလို့နေကိုတာညွန့်ဦးတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ classmate တွေပါအဲ့တော့ကျွန်တော်တို့တစ်ကကိုဆောင်းလိုင်းလို့ဒါကိုတာညွန့်ဦးအခုတည်တည်ဆူဆောင်းလိုင်းဟုတ်တယ်ခင်ဗျာစေချောင်းမှာကျူတူပဲသူတို့တွေကတော့ပို့ပြီးတော့တက်ကြွတယ်ပို့ပြီးဥဆောင်ရတယ်ပြီးတော့ကျွန်တော်မှတ်မိတာပေါ့နော်ဒီ hunger strike တွေပါလေရှိတယ်တစ်ကပေါ့နော်ဒါကျွန်တော်တို့ကိုဆန္ဒထုတ်ဖော်ရဲပေါ့အဲ့တော့တာညွန့်ဟာလည်းကျွန်တော်ပါတယ်တကယ်တမ်းပြစ်ခတ်တဲ့အခါမှာကျတော့ကျွန်တော်တို့လည်းငဲတာ哦နဲ့တန်နေကြရဲသွေးတန်နေတွေ့တဲ့အခါမှာကျွန်တော်တို့က
ကြောက်တယ်မကြုံဘူးပေါ့ကျွန်တော်တို့လည်းတော်တော်လေးတော့အဲ့ဒီတော့ဒီထိနှက်မှုတွေဖြစ်တာပေါ့နော်အော်ဆွေလေးမှပညာသင်ခဲ့ရတဲ့အတွေ့အကြုံနဲ့ဘမပြီးမှတော့တက်ကတူပါရမနီတီပညာသင်ခဲ့ရတဲ့အတွေ့အကြုံတွေကိုဘလို့နှိုင်းရှင်းရှင်းပြလို့ရတယ်ကျွန်တော်မြင်တော့အဓိကတော့ဟောပေါ့နော်ဒီဘက်မှာကျ memory dump ခေါ်တာပေါ့ကျွန်တော်တို့ကဒါဒီဆော့ထရအလွတ်ကျက်တယ်ဖြည့်တယ်ပေါ့နော်အဲ့မဲ့ကျွန်တော်ကြောင်းနေမှာတတီစီမှာတော့ကျွန်တော်တို့ခစ်တုံးကတော့အဲ့တော့ဒီကမသိဘူးပေါ့နော်နားလည်အောင်သင်ပေးတယ်ကျွန်တော်တို့ကလည်းအရန်ဟိုပေါ့အဆင့်1နှစ်အရန်တော်တဲ့ကျောင်းသားတွေမဟုတ်ဘူးကျွန်တော်တို့ကလည်းစာအုပ်အလွတ်ကျက်တဲ့ထင်မှာတော့မပါဘူး TDC မှာတွေ့တဲ့တငယ်ချင်းတွေကအရန်ကြိုးစားတယ်အရန်တော်တယ်အဲ့တော့သူတို့ရဲ့ကျွန်တော်တို့ကအချိုးတရားမှုလည်းကိုယ်မှာတော့ရှိတာပေါ့နော်အဲ့တော့ခေါ်ရောက်တဲ့အခါမှာကျွန်တော်တို့ Asian စီမြန်မာတွေကပို့ပြီးတော့ကြိုးစားတာကိုကျွန်တော်တွေ့ရတယ်တခုကလည်းကျွန်တော်တို့ကဘဝရင်းနှီးပြီးကြောင်းတက်နေတာ哦ကိုမိဘကိုနိုင်ငံကိုတငယ်ချင်းတွေအားလုံး proud ဖြစ်အောင်တခုခု achieve တော့မယ်ဆိုရက်ရည်ရွယ်ချက်ပါတဲ့အခါမှာပုံမှန်တော့ကြိုးစားဖြစ်တဲ့အခါမှာပညာရေးမှာတော့ကျွန်တော်တို့ကဒါဟောပေါ့နော်ဒီသူများထက်မညံ့အောင်တောင်းအောင်တော့ကျွန်တော်တို့လုပ်နိုင်ခဲ့ပါတယ်ဟုတ်ကဲ့အဲ့အချိန်တော့မြန်မာပြည်မှာဒီတတ်မတော်ဆိုရနော်စစ်ဆိုရပေါ့လေတကားဖွင့်စည်းပွားရေးလုပ်ဖို့တော့ကြိုးစားနေတယ်မဆလာကစီပွားရေးပြောင်းလိုက်ပြီးရလိုက်ပြီးသို့တော့နောက်နိုင်ငံတွေစီပွားပိတ်ဆို့မှုတွေလုပ်ထားတော့မြန်မာပြည်ရဲ့ကုန်သွယ်မှုခြေနေတိတ်မကောင်းဆိုအဲ့လိုခြေနေမျိုးမှာဘာလို့အသာချက်လို့မြင်ပြီးတော့မှဒီမှာဗမာပြည်ထက်ပြန်လာပြီးလှုပ်ဖြစ်ဖို့အဆုံးပြချက်ချခဲ့ရတာလေကျွန်တော်ပြန်လာတဲ့နှစ်က69မှာအင်တာနက်ကဒီစင်ကာပူတို့ဒါနိုင်ငံတွေမှာเนาะဒီနောက်တိုင်းတွေမှာအရန်ကိုအောင်မြင်လာပြီပေါ့เนาะစပြီးတော့လူတွေကဒီ potential ပေါ့เนาะဒါသူ့ရဲ့အလားအလာနဲ့ဖြစ်လာတဲ့ future ကိုမြင်တဲ့အခါမှာအရန်ကိုကျွန်တော်တို့လုပ်လာကြတဲ့အချိန်မှာကျွန်တော်ကကိုယ့်နိုင်ငံရောက်တဲ့အခါမှာကိုယ့်နိုင်ငံမှာအခြေခံကွန်ပျူတာ30စနစ်ကိုမှမရှိသေးဘူးပါကျွန်တော်တို့ကဟိုကိုယ်မှလည်းတာဝန်ရှိတယ်လို့ယူဆတာပေါ့နော်ခုနှစ်နှစ်ရှစ်နှစ်ပြည်ပမှာပညာသင်ပြီးတဲ့အခါမှာကိုယ့်နိုင်ငံမှာပြန်ပြီးတော့ဒီပြောင်းလဲမှုတစ်ခုကိုတော့လုပ်ပေးဖို့တာဝန်ယူရမယ်ဆိုတော့ moral obligation ကျွန်တော်တို့ကခံစားမိတယ်ဆက်ပြလဲကိုကဒီစန္ဒာပေါ့နော် passion ကပေါ့တခြားဟာတဲ့ပုံများတယ်ပေါ့နော်ဒါကိုအရင်လုပ်ချင်တယ်ကိုလုပ်ရင်ဖြစ်မယ်ဆိုတာသိတဲ့အခါမှာအဓိအခွင့်အရေးကလူတိုင်းမှာမရှိဘူးပေါ့နော်အဲ့တော့ကိုယ့်နိုင်ငံနဲ့ဖြစ်တယ်ကိုသိတဲ့ပညာနဲ့လည်းဒီမှာဒီလိုအပ်ချက်တွေရှိနေတဲ့အခါမှာဒီ drive နဲ့ကျွန်တော်တို့ပြန်လာတာပေါ့နော်အဲ့တော့ sort တော့အရင် sort တယ်ပေးဆိုမှုတွေအရင်ရှိတယ်အဲ့ဒါတွေကောင်းနေမှမထည့်မိဘူးထည့်မိတာတော့မလုပ်လို့ရတယ်ပေါ့နော်လုပ်လို့မရတယ်အများကြီးရှိတယ်အဲ့ကိုလုပ်လို့ရတဲ့ဟာကိုအောင် site ပြီးတော့ဒီမှာတော့ဒီ engineering ဆိုတော့ ICT ပေါ့နော် information communication နည်းပညာသတင်းနဲ့ဆက်သွယ်နည်းပညာကန်တာမှာလာပြီးတော့လုပ်တာပေါ့နော်အဲ့ချိန်ကျတော့ဘာပေါ့စုံအတီထင်ပြမှာပေါ့နော်နောက်ပိုင်းမှာဒီ ASEAN ပေးတဲ့စုတစ်ခုရရှိလို့လည်းကျွန်တော်ကြားရတယ်အဲ့ဒီဘာကြောက်ကြလို့ထင်တယ်အဲ့ဒီစုကြောင်တွေနဲ့ဆင်ပြပေးလို့ရမလားကျွန်တော်တို့စတဲ့အချိန်နဲ့ဒီစုရတဲ့အချိန်ကနှစ်20လောက်กว่าတယ်ကျွန်တော်တို့ကတော့စူးစမ်းခဲ့တဲ့အရှိကြီးပေါ့နော်အဲ့တော့ဒီရတဲ့အချိန်မှာတော့ကျွန်တော်တို့ကဒါမချာသေးဘူးရတာပေါ့နော်တင်းတင်းနဲ့တည်းရှိသေးတယ်ကျွန်တော်တို့ပြိုင်မဲ့တရားစင်ကာပူမလေးရှားဗီယက်နမ်ကိုတဲ့ရှေ့ရောက်နေတဲ့ကုမ္ပဏီတွေရှိတယ်ဘာကြောင့်နိုင်လဲလို့မေးလို့ရှင်တော့ကျွန်တော်ရဲ့ growth ကသူတို့ထက်မြန်တယ်ဘာစင်ကာပူဆိုတော့ growth ကနည်းနည်းလေးပီကျော်ရောက်နေတက် grow ဖြစ်ဖို့ကမရှိဘူးအလွန်ငယ်တဲ့3နှစ်ကိုချင်းကျွန်တော်တို့က any singaporean companies malaysian company ကျွန်တော်ကရှင်လို့ရကိုကကိုရဲ့ growth ကိုရဲ့တိုးတက်မှုကဟိုအားသာတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်မြင်တာ potential ဒီမှာကျွန်တော်တို့နိုင်ငံက geopolitics ပေါ့နော်ဒီတရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံကြားမှာရှိမြန်မာနိုင်ငံရဲ့ neighbor ဘေးပတ်ဝန်းကျင်ဒီနာချင်းပေါင်းလိုက်လို့ရှိရင်ကျွန်တော်နိုင်ငံနဲ့အင်ဒီနာချင်းများတဲ့နိုင်ငံကဘာမှမရှိဘူး။ဒီ potential အားလုံးကြည့်လိုက်လို့ရှိရင်ကျွန်တော်တို့ကဘောနော်ဒီပေါ့ကိုယ့်ရဲ့အောင်မြင်မှုရယ်ကိုယ့်ရဲ့ growth rate ရယ်ဒီ potential ပေါင်းကြည့်ပြီးကျွန်တော်တို့ရရှိတယ်လို့ယုံကြည်ပါတယ်ဟုတ်